เป็นยามเนี่ยนัดดูเปล่าตันยောက်ตัวเลยไม่ดีเนาะตะไกลเล่อุฉีเตียนน่ะเมียงในคาတော့ฉะทาบ่เปล่าแก่ดาတော့ลักษณะยี้ตรงมาเปล่านี่ดาเปล่าบาฤตรงลักษณะยี้ตรงมาสระบาฤตรงอนิจจาทุกข์อนัตตาอนิจจาสระบาฤตสเป็นทุ่งนามาเมรุปีจาราပြောราล่ะบาฤตเบเตยามาอฉีอนิตยะแท้มาตีดั่นมณีเบเนအခြေအနေတစ်မျိုးမှနောက်အခြေအနေတစ်မျိုးသို့ပြောင်းလဲပြောင်းလဲသွားတာကိုပဲဘာပြောတာလဲမမြဲဘူးလို့ပြောတာဒီလိုမဟုတ်လားဖြစ်နေတဲ့အခြေအနေမှယက်တီမနေပဲနဲ့ဖြစ်ပြီးတာနဲ့ပြက်ချင်းဆိုတဲ့အခြေအနေသို့ပြောင်းလဲသွားတယ်ဒါကြောင့်မလို့ဖြစ်ချင်းဆိုတဲ့အခြေအနေတရားထဲမှာတည်တံ့ခိုင်မြဲမနေဘူးဒါပြောရမလားဟောလူရင်းကတော့ဖြစ်ဖြစ်ပြီးပြက်ပြက်သွားလို့မတည်မြဲတဲ့သဘောဒါပြောရမလားဒုက္ခဆိုတာရောဘလို့ဆင်းရဲတာတော့ဘလို့ဆင်းရဲတယ်ဥဒယပယပဋိသံပိလနာတောဒုက္ခတဲ့ဥဒယပယပဋိသံပိလနာတောဖြစ်မှုပြက်မှုတို့ကမပြတ်နှိမ့်ဆက်နေသောကြောင့်ဒုက္ခဆင်းရဲလှပါတကားတဲ့ဆင်းရဲတယ်ဆိုတာမပြတ်မဆဲတသေးသေးဖြစ်ချီပြက်ချီနဲ့ဖြစ်ပြနေတဲ့အဖြစ်ပြက်တွေကနှိမ့်ဆက်နေလို့ဆင်းရဲတာပဲတဲ့ဒီတော့အနိစ္စခေါ်တဲ့ဖြစ်ပြီးပြက်တာကိုမှဉာဏ်နဲ့ကိုယ်ရွေးဉာဏ်နဲ့ဒဋ္ဌိမတွေ့သေးရင်ဖြင့်ဖြစ်ပြမပြက်နှိမ့်ဆက်တဲ့သဘောဒုက္ခကိုတွေ့ပါမလားတွေ့ဘူးชูไล่ไดนพ้องเนลุชูไล่ไดนพ้องนาฤผิดละเณเอาเป็ดตัวเณนอกตะคาพ้องนาผิดละเณนอกตะคาเป็ดตัวเณไอ้นี้นี่เณพ้องมุฤผิดฉีเป็ดฉีเณเสร็จมะเป็ดดละซะผิดเป็ดนี่ได้ตะบออนิจจาโหญัญเณดัตถิต่วยณีมาผิดเป็ดมะเป็ดနှိမ့်ဆက်อနှိမ့်ဆက်ခံနေရတယ်ဆိုတော့ဒုက္ခตะบอကိုตั้วติมาบอဟုတ်ကဲ့လားဒါကြောင့်အနိစ္စမြင်ဒုက္ခထင်းတယ်ပါတယ်တော့အနိစ္စမမြင်နေရင်တော့ဒုက္ခမထင်သေးဘူးဒါကြောင့်အနိစ္စမြင်မှုလိုတယ်အနိစ္စမြင်တယ်ဆိုတာဝိရိယလားတတိလားသမာဓိလားပညာလားမြင်တယ်ဆိုတာပညာအမှန်တိုင်းထိုးတွင်သိမြင်တာဘာပညာတော့ဝိပဿနာပညာဝိပဿနာပညာအနိစ္စမြင်လို့ဒုက္ခလည်းထင်ပြီဆိုလို့ရှိရင်တော့အနတ္တဘာမမြင်နိုင်ဘူးလားအနတ္တဆိုတာကဘာတော့ပါမဟုတ်တာပါမဟုတ်တာအတ္တဆိုတာတည်မြဲနေတဲ့အသက်ဝိညာဉ်အတ္တတည်မြဲနေတဲ့အသက်ဝိညာဉ်အတ္တအဲ့ဒါကိုအတ္တခေါ်တယ်အဲ့ဒီတည်မြဲနေတဲ့သဘောအကြောင်းပြုပြီးတော့ပဲ
မေမွေးကလေးကမသေးမီစัจ जा အထိပုဂ္ဂိုလ်ဆိုတာရှိတယ်။ဘာကြောင့်ဆိုတည်မြဲနေလို့တတ္တဝါဆိုတာရှိတယ်။ယောက်ျားမိန်းမရှိတယ်။အဲ့ဒါလိုယူဆတာ။ဒါကြောင့်မလို့အတ္တဆိုတာတည်မြဲနေတဲ့အသက်ဝိညာဉ်အတ္တပုဂ္ဂိုလ်တတ္တဝါဒါကိုအတ္တခေါ်တယ်တည်မြဲနေတဲ့ဆိုတဲ့သဘောလေးအဲ့ဒါလေးကပါရမယ်သူကအခြေခံမယ်အဲ့ဒီအသက်ဟာဘယ်တော့မှမပြတ်မစီဘူးအမြဲတည်နေတယ်ဒါပြောတာအဲ့လိုယူဆအဲ့ဒီဝိညာဉ်ဟာဘယ်တော့မှမပြတ်စီဘူးအမြဲတည်နေတယ်တတ္တဝရဲ့သဏ္ဍာန်မှာအမြဲရှိနေတယ်ဒီတတ္တဝတေခြေပျက်စီးသွားလို့ယုတ်ခန္ဓာကြီးပျက်စီးသွားတော့လည်းပဲအဲ့ဒီအသက်ဝိညာဉ်အတ္တကပျက်စီးမသွားဘူးကျန်နေခဲ့တယ်ကျန်နေခဲ့ပြီးတော့အဲ့ဒီပျက်စီးသွားတဲ့ခန္ဓာကိုယ်ကထွက်ပြီးတော့နောက်ခန္ဓာကိုယ်တစ်ခုတည်းကိုဝင်နေနောက်ခန္ဓာတစ်ခုတည်းဝင်ပြီးတော့နောက်တစ်ဘဝဖြစ်ပြန်ရောအဲ့ဒီဘဝမှာလည်းပဲသူကမပြတ်မစီဘူးအမြဲတည်နေတဲ့အဲ့ဒီဒုတိယဘဝဒုတိယခန္ဓာကိုယ်ပျက်စီးပြန်တော့လည်းပဲခန္ဓာကိုယ်အပြတ်ထဲကထွက်သွားပြီးတော့ဒီအသက်ဝိညာဉ်အတ္တကနောက်တဘဝနောက်ခန္ဓာကိုယ်တစ်ခုတည်းဝင်ပြီးတစ်စက္ကန့်သွားပြန်နေတဘဝဖြစ်ပြန်ရောဒါကြောင့်အဲ့ဒီအသက်ဝိညာဉ်အတ္တဆိုတာတည်မြဲတဲ့သဘောရှိတယ်လို့ယူဆတယ်အဲ့တည်မြဲနေတဲ့အရာကိုအသက်လို့လဲခေါ်တယ်ဝိညာဉ်လို့လဲခေါ်တယ်အတ္တလို့လဲခေါ်တယ်အဲ့ဒါအကြောင်းပြုပြီးတော့ပုဂ္ဂိုလ်သတ္တဝါဆိုတာလည်းဖြစ်လာတယ်ဒါကြောင့်အတ္တဆိုတာတည်မြဲနေတဲ့အသက်ဝိညာဉ်အတ္တပုဂ္ဂိုလ်သတ္တဝါဒါဖြင့်အဲ့ဒီတည်မြဲနေတဲ့အသက်ဝိညာဉ်အတ္တပုဂ္ဂိုလ်သတ္တဝါဆိုတာကယုတ်လားနံလားလို့မေးတော့ယုတ်လည်းမဟုတ်နံလည်းမဟုတ်ဘာလဲလို့ဆိုတော့တည်မြဲနေတဲ့မပြတ်မစီပဲရှိနေတဲ့တတ္တိလေးတစ်မျိုးပဲတဲ့တချို့ကြတော့အဲ့ဒီတတ္တိလို့မရှိမယူဆပဲနဲ့ခန္ဓာကိုယ်နဲ့ပြည့်နေအောင်ရှိနေတဲ့အမြဲတည်နေတဲ့အရာတစ်ခုအဲ့ဒါအတ္တပဲတဲ့ခန္ဓာကိုယ်ကြည့်ရင်အတ္တကြည့်တယ်ခန္ဓာကိုယ်သေးရင်အတ္တသေးတယ်ဘယ်လိုယူဆတယ်မြန်မာအယူဆမဟုတ်ပါဘူးအိန္ဒိယအယူဆတွေပါဒီအနတ္တတရားကလည်းအိန္ဒိယမှာဟောတာသို့တော်လည်းပဲအိန္ဒိယလောက်သာပြိပိသသာမရှိတာဗမာကလည်းပဲအဲ့ဒီအတ္တတည်မြဲနေတဲ့အတ္တအယူဆကရှိတယ်လေပြီးတော့တချို့ကယူဆတာကအဲ့ဒီအသက်ဝိညာဉ်လေးဟာအတ္တလေးဟာပါဠိကအတ္တဟိန္ဒူကအာတ္မာမြန်မာကတော့အသက်ဝိညာဉ်ဒါလေးဟာမုံညင်းစေလောက်ရှိတယ်တဲ့ဘယ်တော့မှမသိချင်မပျက်စီးဘူးတဲ့နှလုံးသားထဲမှာတည်နေတယ်တဲ့အဲ့ဒီအသက်ဝိညာဉ်အတ္တအဲ့လိုလဲယူဆတဲ့အမျိုးမျိုးပါပဲလူရင်းကတော့ဘယ်လိုပဲယူဆယူဆမပျက်မစီးပဲတည်မြဲနေတဲ့အရာတစ်ခုခန္ဓာကိုယ်ထဲမှာရှိနေတယ်လို့ယူဆရင်အဲ့ဒါအသက်ဝိညာဉ်ဝါဒအတ္တဝါဒပဲအတ္တဒိဋ္ဌိပဲမြန်မာမှာအဲ့ဒီအယူဆရှိသလားမရှိဘူးလားအဲ့ဒါတော့ယောဂီတို့ရှိပါရဲ့ဒါကြောင့်မလို့ပဲအသက်ထွက်သွားတယ်လို့ပြောတာမဟုတ်လားဘုရားထွက်တုံနှာခေါင်းကလားပါးစပ်ကလားနားကလားလူတယောက်ယောက်အသက်ထွက်ခံနေမကြည့်ဘူးလားကြည့်ဘူးတော့ဘယ်နေရာထွက်သွားတာမြင်လိုက်တော့
ฮะถั่วๆถั่วซอล่ะเว้ยถ้าอย่างงูอัตแท้ถั่วเด้အဲ့ဒီအသက်ကဘယ်တော့မှခန္ဓာကိုယ်ထဲမှာရှိနေတာလဲဆိုတော့ဘယ်လိုယူဆ။အမိဝန်ဝင်ကလေးရပေါ့မဟုတ်လား။တကယ်လို့သာအမိဝန်ဝင်ကလေးကအဲ့ဒီအသက်ကလေးမယူဆိုအသေးလေးမွေးလာမှာပေါ့မဟုတ်လား။အခုတော့အရှင်လေးမွေးလာတာထောက်ချင်းအပြည့်အမိဝန်ဝင်ကလေးကဒီအသက်ကလေးကရှိနေတာအခုလည်းရှိနေတာပဲ။ယောဂီတို့တဏ္ဍမှာအသက်ရှိလို့အသက်ရှင်နေတာမဟုတ်လားမရှိဘူးဆိုရင်သိမှာပေါ့ဟာအသက်ရှိလို့အသက်ရှင်နေတဲ့အတွက်မုတ်တုတ်ထောင်းထောင်းထိုင်လို့ရတာမဟုတ်လားအဲအသက်မရှိလို့အသက်ထွက်သွားရင်နော်ကိုယ်လုံးတုံးလုံးပလက်တွေဖြစ်မှာပေါ့အဲ့လိုယူဆတာမဟုတ်လားအဲ့တော့အဲ့ဒီအသက်ကအမိဝန်ဝင်တွေကရှိလာတာအခုလည်းရှိတယ်။နောက်လည်းမသေးမချင်းဒီအသက်ကရှိနေဦးမှာပဲ။အဲ့လို့ဆိုတော့ဒီအသက်ကိုပျက်စီးတယ်လို့ယူဆတာလားမပျက်စီးဘူးလို့ယူဆတာ။ဟမ်ပျက်စီးတယ်လို့ယူဆရင်တော့အဲ့ဒီပျက်စီးတဲ့အချိန်မှာအသက်ပျက်စီးတဲ့အချိန်မှာသေသွားမယ်မဟုတ်လားအခုသေးလားအမသေးတာထောက်ချခြင်းအသက်ပျက်စီးသလားမပျက်စီးဘူးလားမပျက်စီးဘူးအဲ့လိုယူဆတာမဟုတ်လားဒါဖြစ်ရင်လူသေးသွားတော့အသက်ပျက်စီးလားဟမ်ဘာလဲလူသေးတယ်လို့သာပြောတာမဟုတ်လားအသက်သေးတယ်လို့ပြောလားမပြောဘူးအသက်ကြတော့ဘယ်လိုပြောလဲထွက်သွားတယ်အဲ့တော့အဲ့ဒါထောက်ခြင်းအားဖြင့်လူသေးတော်လည်းပဲအသက်မသေးဘူးထွက်သွားတယ်သေးတဲ့လူရဲ့ခန္ဓာကိုယ်တွေကအပြင်ထွက်သွားတယ်အဲ့ဒါထောက်ခြင်းအားဖြင့်ဒီသက်ဟာပျက်စီးသလားမပျက်စီးဘူးလားမပျက်စီးဘူးဆိုတဲ့ကတည်မြဲတယ်ပေါ့အဲ့ဒီဒိဗယ်ပဲပေါ့မဟုတ်ဘူးလားပျက်စီးရင်မတည်မြဲဘူးမပျက်စီးဘူးဆိုရင်တည်မြဲတယ်ပေါ့အဲ့ဒီတည်မြဲနေတဲ့အသက်ဝိညာဉ်အတ္တရှိတယ်လို့ယူဆရင်အတ္တဒိဋ္ဌိခေါ်တယ်အတ္တဝါဒအတ္တဒိဋ္ဌိအတ္တဝါဒအဲ့တော့မြန်မာကတော့အခုပြောသလိုပါမန်အဖြစ်နဲ့ယူဆတယ်ဘာမှတော့မသိဘူးဒီအသက်ဆိုတာဘိုက်ထဲမှာရှိတယ်လို့တော့ထင်တယ်ဒီတဲ့ခန္ဓာကိုယ်ထဲမှာရှိတယ်လို့တော့ထင်တယ်ဒါမှမဟုတ်ဘလူနေမှမသိဘူးအဖြူလားအမေလားလည်းမသိဘူးအသေးလားအကြီးလားလည်းမသိဘူးအလုံးလားအပြားလားလည်းမသိဘူးမဟုတ်ဘူးလားဘယ်သူမှလည်းပဲအဲ့ဒါလုံးလားပြားသလားစဉ်းစားသလားမစဉ်းစားပါဘူးဖြူသလားမဲတယ်လားကိုစဉ်းစားလားမစဉ်းစားဘူးဒါပေမဲ့အိန္ဒိယကြတော့မဟုတ်ဘူးအဲ့ဒါစဉ်းစားတယ်အဲ့ဒီအတ္တဟာအဖြူလားအမေလားအလုံးလားအပြားလားအသေးလားအကြီးလားနဲ့သူတို့စဉ်းစားပြီးတော့ကိုယ်စဉ်းစားလို့ရတယ်လို့ဉာဏ်သက်ဝင်တယ်လို့ယူဆကြတယ်အလုံးအပြာအသေးအကြီးနဲ့တော့အဲ့ဒါထောက်ခြင်းအားဖြင့်မြန်မာတို့ရဲ့အသက်ဝိညာဉ်အတ္တဆိုရအတ္တဒိဋ္ဌိနဲ့အိန္ဒိယသားတို့ရဲ့အတ္တဒိဋ္ဌိဘယ်ဟာကပိုပြင်းထန်တော့သူတို့ကပိုပြင်းထန်တယ်ဘယ်လောက်ကြောင်ပြင်းထန်လဲဆိုလို့ရှိရင်သင်ဟာအတ္တကိုမြင်အောင်ကြည့်နိုင်တဲ့အချိန်မှာမောက္ခကိုရပြီတဲ့မောက္ခဆိုတာတန်ត្រာဝတ်ကတန်ត្រာကလွတ်မြောက်သွားခြင်းနိဗ္ဗာန်ပြောတာသင်ဟာအတ္တကိုမြင်အောင်ကြည့်နိုင်တဲ့အချိန်မှာမောက္ခကိုရပြီတဲ့မောက္ခဆိုတာဘာတော့တန်ត្រာကလွတ်မြောက်ခြင်းနိဗ္ဗာန်ဟာသူတို့အတ္တကဘယ်ချိန်ကြမှာတဏ္ဍာကလွတ်မြောက်သွားတယ်လဲလို့ဆိုတော့သူရဲ့ပင်ရင်းနေရာပြန်ရောက်သွားတဲ့အခါဒီအတ္တပင်ရင်းနေရာပြန်ရောက်သွားတဲ့အခါတဏ္ဍာကလွတ်သွားတယ်တဲ့ပင်ရင်းနေရာပြန်ရောက်တယ်ဆိုတော့
ุปิยเนี่ยเบยแหละเบยอ่ะดูล่ะแหละเบยล่ะแหละตบาโลกายีโกผันซึนไปเดมหาเบญมาก็แท้ไปไล่ได้อัตตะหมดล่ะအဲ့တော့မဟာဗြဟ္မစီကလာတယ်မဟာဗြဟ္မစီကလာတဲ့အတ္တဟာသန္ဓရာထဲမှာလူခန္ဓာကိုယ်ရဲ့တဘဝပြီးတဘဝစခန်းသွားပြီးတော့လွတ်မြောက်သွားတဲ့အခါကျတော့မဟာဗြဟ္မစီပြန်ရောက်သွားရောပြင်းနေရမဟာဗြဟ္မစီပြန်ရောက်သွားအဲ့ဒီအခါကျတော့မောက္ခလို့ခေါ်တယ်ဆန္ဒသွားပြီးနိဗ္ဗာန်နဲ့အိန္ဒုယူဆ။ဟိုရင်ကတော့မြန်မာယူဆကတော့အသက်မသေးဘူးမပြည့်စည်ဘူးတဘဝပြီးတဘဝသွားနေတယ်ဒါပြောတာအသက်ရဲ့အဆုံးများမြန်မာကကြံစည်ရလား။မကြံစည်ပါဘူးဘယ်နေရာသုံးမှမသိဘူး။မဟုတ်ဘူးလား။သူဘယ်နေရာလွတ်မြောက်မှလည်းမသိဘူး။အသက်ဆိုတာဘာမှလည်းမသိဘူး။ဆိုတော့အသက်ဝိညာဉ်အတ္တရှိတယ်လို့သာမန်ယူဆရုံမျှဒါယူဆတာလည်းပဲဆွဲဆွဲလန်းလန်းယုံယုံကြည်ကြည်လည်းမဟုတ်ဘူးမယုံတယုံလေးမဟုတ်တဟုတ်ကလေးမဟုတ်ဘူးလားအဲ့ဒါလို့ဆိုတော့မြန်မာရဲ့အတ္တဝါဒအတ္တဒိဋ္ဌိကမေးမေးမိန်မိန်လေးမဟုတ်လားအဲမေးမေးမိန်မိန်အတ္တဝါဒအတ္တဒိဋ္ဌိကတော့ပြုတ်မယ်ဆိုမပြုတ်လွယ်ဘူးလားပြုတ်လွယ်ရဲ့သန်းနဲ့မပြုတ်သေးတာဘာကြောင့်လို့မလောက်သေးလို့ဘောမဟုတ်လားမပြုတ်သေးတာမလောက်သေးလို့ဘောလောက်ရင်တော့ပြုတ်ပြီဘောဒီတော့ဒါအတ္တကိုပြောတာเนาะအတ္တရဲ့သဘောပြောတာအဲ့ဒီအတ္တရဲ့ပြောင်းမြန်အဓိပ္ပာယ်ကိုအနတ္တခေါ်တယ်ပါဠိမှာအတ္တကတည်မြဲနေတဲ့အသက်ဝိညာဉ်အတ္တလို့ဆိုရင်အနတ္တကတည်မြဲနေတဲ့အသက်ဝိညာဉ်အတ္တဆိုတာမဟုတ်မရှိဟဲ့လားအနတ္တအတ္တရဲ့ပြောင်းမြန်အဓိပ္ပာယ်ဟာအနတ္တပဲအတ္တကအသက်ဝိညာဉ်ရှိတယ်လို့ယူဆတယ်အနတ္တကအသက်ဝိညာဉ်မရှိဘူးလို့ယူဆတယ်အတ္တကအသက်ဝိညာဉ်ဟုတ်တယ်လို့ယူဆတယ်အနတ္တကအသက်ဝိညာဉ်မဟုတ်ဘူးလို့ယူဆတယ်အတ္တဝါဒကတည်မြဲနေတဲ့အသက်ဝိညာဉ်ရှိတယ်လို့ယူဆတယ်အနတ္တဝါဒကတည်မြဲနေတဲ့အရာဘာကမှမရှိဘူးဒါကြောင့်ပြင်းမြဲနေတယ်ဆိုတဲ့အသက်ဝိညာဉ်အတ္တလည်းမရှိဘူး။ဒါကြောင့်အနတ္တအနိစ္စတော့မတည်မြဲတဲ့သဘောလို့ဘာသာပြန်တယ်ဒုက္ခတော့ဆင်းရဲတဲ့သဘောလို့ဘာသာပြန်တယ်အနတ္တကြတော့ဘယ်လိုဘာသာပြန်ရအောင်ဒါလည်းအနတ္တတည်မြဲနေသောအသက်ဝိညာဉ်အတ္တမဟုတ်ပါတကားမရှိပါတကားမဟုတ်ရောမရှိရောနှမျိုးလုံးတွင်တို့အနတ္တဘယ်လိုပါသပြန်နှုတ်ဟမ်ဘယ်လိုပါသပြန်နှုတ်ဩတွင်တို့ပဲနေ့လေတွတ်တွတ်နေ့တိုင်းတွတ်တွတ်ယွတ်နေတာမဟုတ်လားဟမ်ခင်မင်မှုသမှုရိယပယ်နိုင်ရ၍ပါတယ်ဟမ်မရဘူးကျေဆွသမကေတံဝေကဒီတို့လင်းသောပါလိသောပါလိဆိုင်အနတ္တဆိုတာဘာတုံးဟမ်ပုဂ္ဂိုလ်တ attva အတ္တမဟုတ်ဘူးအသက်ဝိညာဉ်မဟုတ်ဘူးဒီလိုမလားဒီတော့အနတ္တတည်မြဲနေတဲ့အသက်ဝိညာဉ်အတ္တပုဂ္ဂိုလ်တ attva မဟုတ်ပါတကားမရှိပါတကားမဟုတ်ပါတကားမရှိပါတကားလို့ဘာလို့နှစ်ခုလောက်ရသလဲလို့ဆိုတော့တချို့ကစိတ်ကိုအသက်ဝိညာဉ်လို့ယူဆတယ်စိတ်ဆိုတော့
ိတ်နဲ့တွဲပဲဖြစ်တဲ့စေတသိက်တွေလည်းပါတာပေါ့။ဘာကြောင့်စိတ်နဲ့စေတသိက်တွေကိုအတ္တဝိညာဉ်အတ္တလို့ယူဆတယ်လဲဆိုတော့ရုပ်ခန္ဓာသာပျက်စီးတယ်စိတ်ကမပျက်စီးဘူးတည်ငြဲတယ်လို့ယူဆတယ်။အမေမွေးကလေးကစိတ်ဟာဒီစိတ်အခုလည်းဒီစိတ်ပဲ။နောက်လူသေးသွားတဲ့အခါကျတော့ရုပ်ခန္ဓာကြီးပျက်စီးသွားတော့လည်းပဲဒီစိတ်ကမပျက်စီးဘူး။ခန္ဓာကိုယ်တွေကထွက်သွားတယ်တည်ငြဲလျက်အဲ့လိုယူဆတယ်ဘာကြောင့်အဲ့ဒီစိတ်ကိုအတ္တဝိညာဉ်အတ္တလို့ဘာကြောင့်ယူဆရတယ်လို့ဆိုတော့စိတ်ကိုတည်မြဲတယ်လို့အတိအမှတ်ပြုထားလို့ဒီစိတ်ဟာအမေမိုးကလေးကဒီစိတ်ဒီစိတ်ပဲငယ်ငယ်တုန်းကလည်းဒီစိတ်ပဲကြီးတော့လည်းဒီစိတ်ပဲဒီမပြတ်မစည်းဘူးလို့အဲ့လိုယူဆလိုက်အဲ့ယောဂီလှုပ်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 နေဖြားကိုယူသွားအပြင်သွားခါလိုက်ပြီးမှပြန်ယူတယ်တိလာဆန်းတာဒီတော့စိတ်ကိုအတ္တဝိညာဉ်လို့ယူဆတော့စိတ်နဲ့တွဲရဲ့ခံစားမှုတို့မှတ်သားမှုတို့ဆိုတာလဲစိတ်သဘောတွေပဲမဟုတ်လားအဲကြောင့်မလို့သိတဲ့စိတ်လဲဒီမြဲတယ်လို့ယူဆတယ်အတ္တဝိညာဉ်ပဲအတ္တပဲလို့ယူဆတယ်ခံစားမှုသဘောလဲဒီမြဲတယ်လို့ယူဆတယ်အတ္တဝိညာဉ်အတ္တလို့ယူဆတယ်မှတ်သားမှုသဘောလဲဒီမြဲတယ်အတ္တဝိညာဉ်လို့ယူဆတယ်တခြားစေတနာအစရှိတဲ့တရားတွေလည်းပဲတည်မြဲတဲ့အတ္တဝိညာဉ်ပဲလို့ယူဆတယ်။နာမ်ခန္ဓာ၄ပါးပေါ့။စိတ်ကဝိညာဉ်နဲ့ခန္ဓာ၊ခံစားမှုကဝေဒနာခန္ဓာ၊မှတ်သားမှုကသိဉ္ဇခန္ဓာ၊စေတနာအစရှိတဲ့စေတသိက်တွေကသင်္ခါရခန္ဓာ။အဲ့ဒီ၄ပါးလုံးကိုတည်မြဲတယ်လို့ယူဆတော့အဲ့ဒီနာမ်ခန္ဓာ၄ပါးကိုအတ္တဝိညာဉ်အတ္တလို့ယူဆွဲတယ်။ဒါပေမဲ့ခွဲကြမသိတဲ့အခါကျတော့လုံးလိုက်တယ်။ဘယ်လိုလုံးလိုက်လဲဆိုတော့စိတ်လိုပဲပြောလိုက်တယ်။အဲ့ဒီစိတ်ကိုတည်နေနေတယ်လို့ယူဆလို့စိတ်ကိုအတ္တဝိညာဉ်လို့ဆွဲတဲ့အတွက်ပဲလူသေးသွားရင်စိတ်ကလေးကတော့ကြံနေတယ်။ဆိုပြီးအဲ့ဒီစိတ်ကိုဝိညာဉ်လို့ခေါ်လိုက်တာ။မြန်မာနေကမဟုတ်ဘူးလား။အဲ့ဒီစိတ်ကိုဝိညာဉ်လို့ခေါ်လိုက်တာ။ဝိညာဉ်လေးရတော့ကျန်နေတယ်။ဒါကြောင့်ဝိညာဉ်လေးကအိမ်နဲ့ပတ်ဝန်းကျင်မှာလှဲ့လဲနေတယ်။တခါတည်းရန်ကိုရင်ပြတယ်အစိုက်ကြည့်ရင်ဒီလိုလောက်တာမဟုတ်လား။အဲဝိညာဉ်ဆိုတာစိတ်ပြောတာမဟုတ်လား။အဲ့ဒါကစိတ်ကိုတည်မြဲနေတယ်လို့ယူဆတဲ့အတွေ့စိတ်ကိုအတ္တဝိညာဉ်အတ္တလို့ယူတဲ့အယူ။နောက်တချို့ကတော့ယုတ်ကိုတည်မြဲတယ်လို့ယူဆတဲ့အတွက်ယုတ်ကိုအတ္တအသက်ဝိညာဉ်လို့ယူဆတယ်ရူပက္ခန္ဓာပေါ်ယုတ်တရားအစုယုတ်ခန္ဓာဟာလူသေးသွားတော့လည်းပဲဒီယုတ်ကြီးဟာတခါတည်းအပြည့်အစုံပြည့်စုံသွားတာမဟုတ်ဘူးသေးတဲ့လူဟာပထဝီအာဝတ်ဒေသောဝါယောယုတ်မှုန်နေပြန်ဖြစ်တယ်ဖြစ်ပြီးတော့အဲ့ဒီယုတ်မှုန်တွေဒီကလည်းအတ္တအသက်ဝိညာဉ်ပဲလို့ယူဆတယ်အဲ့ဒါကတော့အိန္ဒိယကယူဆတာမြန်မာကတော့အဲ့လိုမျိုးဆောက်။မြန်မာကတော့စိတ်ကိုပဲအတ္တဝိညာဉ်အတ္တလို့ယူဆတယ်။အဲ့ဒါကိုမြတ်စွာဘုရားကခြေသားခြေသမီးတို့တဲ့ရုပ်လည်းပဲအတ္တဝိညာဉ်အတ္တမဟုတ်ဘူးပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးတဲ့။ဘာကြောင့်လဲမတည်ငယ်လို့အခုဖြစ်ပြီးတော့အခုပြတ်တယ်။ဒါကြောင့်ယုတ်ဟာဒီမြဲနေတဲ့အတ္တဝိညာဉ်အတ္တမဟုတ်ဘူးမဟုတ်ဆိုတဲ့သကလုံးကိုပြောနေတာတခါစိတ်လည်းပဲစိတ်ဆိုတော့ခုနပြောတဲ့ဝေဒနာတင်ညာသင်္ခါရအကုန်ပါပေါ့နာမ်ခန္ဓာ၄ပါးအဲ့ဒီစိတ်လည်းပဲအတ္တဝိညာဉ်အတ္တမဟုတ်ဘူးအနတ္တဘာကြောင့်လို့မတည်မြဲလို့အများယူဆထားတဲ့အတ္တဝိညာဉ်အတ္တဆိုတာတည်မြဲနေတယ်လို့ယူဆတာမဟုတ်လားအခုစိတ်ကတည်မြဲသလားမတည်မြဲဘူးမတည်မြဲတဲ့အတွက်စိတ်ကိုအတ္တဝိညာဉ်အတ္တလို့ပြောလို့ရမလားမရတော့အတ္တဝိညာဉ်အတ္တမဟုတ်ဘူးအနတ္တပဲအဲ့တော့ခန္ဓာ၅ပါးတည်းက
ခန္ဓာ၄ပါးဖြစ်တဲ့စိတ်ဝေဒနာသင်ညာသင်္ခါရသူတို့လည်းဖြစ်ပြီးပျက်စီးတတ်တဲ့အတွဲမတည်မြဲလို့ဘာမဟုတ်ဘူးလဲအသက်ဝိညာဉ်အတ္တမဟုတ်ဘူးအနတ္တဒါပြောတာမဟုတ်လားအဲ့ဒါမြတ်စွာဘုရားမိန့်တယ်လေနေရဘောင်းမြောင်များစွာမှမိန့်တာပထမဆုံးမိန့်တာကတော့ဝါဇုလပိကျော်၅ရက်နေ့မှမိန့်တာဘယ်နေ့မှမိန့်နော်ဝါဇုလပိကျော်၅ရက်နေ့လွန်ခဲ့တဲ့ဘယ်နှစ်နှစ်လောက်စီကဝါဇုလပိကျော်၅ရက်နေ့လဲ2584ကိုင်းတို့ဟုတ်သလား2584ဟုတ်ကဲ့လားဟမ်မင်းတို့မင်းတို့ဟာလဲနေ့စဉ်ဖတ်နေပြီးတော့2586သိကြရဲ့လားမှန်နေဦးမနော်မမဟုတ်လားဟွန်းဟွန်းကိုင်းတို့ကအတီးပြုတ်လိုက်ပြီနော်သူတို့အတီးပြုတ်ရင်မှန်ရမှာဘာကြောင့်လဲနေတိုင်းညွတ်နေလို့တတွတ်ညွတ်နေလို့လွန်ခဲ့သော2586နှစ်ဝါဇူလာတိကျော်9ရက်နေ့ကစပြီးမြတ်စွာဘုရားအနတ္တနဲ့တကြောကြောဩနေခဲ့တယ်မဟုတ်ပါအဲ့ဒါမဟုတ်လားရူပံဘိကဝေအနိစ္စာရူပင်စာဟိတံဘိကဝေရူတံပံဘိကဝေအနတ္တာရူပင်သာဟိတံဘိကဝေအတ္တအဘဝိတာနာယိတံရူပံအပါဒာယသံဝတိယလဘေသသရူပေဧဝမေရူပံဟောတုဧဝမေရူပံမဟောတိတိအဲ့ဒါရှုထောင့်တစ်မျိုးကနေပြီးအနတ္တကိုမြတ်စွာဘုရားဟောတာနောက်တစ်မျိုးနောက်ရှုထောင့်တစ်မျိုးကရူပံဘိကဝေအနိစ္စံအဲ့ဒီကြတော့အမေးအဖြေနဲ့ကြတော့ပို့ပြီးသိကြတယ်ရူပံဘိကဝေနိစ္စံဝါအနိစ္စံဝါဘိကဝေจิตာจิตမိတို့ရူပံယုတ်တရားသည်နိစ္စံဝါတည်မြဲနေသလောအနိစ္စံဝါမတည်မြဲသလောအဖြေကပါထွက်တယ်အနိစ္စံမတည်မြဲပါဗျာဟုတ်တယ်မဟုတ်လားယံပနာနိစ္စံဒုက္ခဝါတံဒုက္ခဝါတိယံအကျင့်တရားသည်အနိစ္စံမတည်မြဲတံထုမတည်မြဲသောတရားသည်ဒုက္ခဝါဆင်းရဲလေလောဒုက္ခဝါချမ်းသာလေလောဘယ်လိုဖြေရဒုက္ခံပန္တိမတိမမြဲပြောင်းလဲဖောက်ပြန်တတ်သောတရားသည်ဆင်းရဲအစ်စ်မှန်ပါဗျာဒီလိုမလားဟုတ်ကဲ့လားယံပနာနိစ္စံဒုက္ခံဝိပရိနာမဓမ္မံကာလ ानु တံသမတုပတိတုံဧတံမမဧသောဟမတ္တမိဧသောမေအတ္တာတိအမေယံအကျင့်တရားသည်အနိစ္စံမတည်မြဲမြတ်စွာဘုရားတရားကတော့ရှင်းရှင်းကလေးရဲ့သဘောဝလိုက်အမတန်ကြားတယ်တေချာစိုက်ပြီးတော့နားထောင်ရင်ရှင်းလို့တခါတည်းခေါင်းထဲကိုရှင်းရှင်းကလေးဝင်သွားတာယံအကျင့်တရားသည်အနိစ္စံမတည်မြဲဒုက္ခံဆင်းရဲဤဝိပရိနာမဓမ္မံပြောင်းလဲဖောက်ပြန်တတ်သောသဘောရှိ၏။တံမတိမမြဲဆင်းရဲ၍ပြောင်းလဲဖောက်ပြန်တတ်သောသဘောရှိတဲ့ထိုတရားကိုဧတံဤတရားသည်မမငါရုပ်ပေပဲ။ဧတံဤရုပ်သည်မမငါဤရုပ်ပေပဲ။ဧသောဤရုပ်ကြီးသည်အဟမတမိငါပေပဲ။ဧသောဤယုတ်ကြီးသည်မေငါဤအတ္တအတ္တပေပဲဣတိဤသို့သမနုပတိတုံရှုမြင်သုံးသစွဲလန်းဖို့ရာကံလာနုသင်္မာမီလောတဲ့သဘောပေါက်လားရှင်းမလားရှင်းနေတာပဲ
မတိမမြဲတဲ့ရုပ်ဟာဆင်းရဲတယ်ဆင်းရဲလို့ဖောက်ပြန်နေတဲ့ရုပ်ဟာရုပ်ကိုငါရုပ်ပဲငါပဲငါရဲ့အသက်ဝိညာဉ်အတ္တပဲလို့ယူဆွဲဖို့ရသင့်မှာမလားတဲ့နောဟိတံဗန္တိမသိမ့်ပါဖုရားတဲ့ဟောအဲ့ဒါမဟုတ်တာပြောတာလားမရှိတာကိုပြောတာလားဟမ်မဟုတ်ဆိုတဲ့ဇာကားနဲ့ပြောတာလားမရှိဆိုတဲ့ဇာကားနဲ့ပြောတာလားမဟုတ်ပါရူပံယုတ်တရားသည်အနိစ္စမမြဲဒုက္ခံဆင်းရဲဤအနတ္တာငါလည်းမဟုတ်ငါဥစ္စာလည်းမဟုတ်ငါရဲ့အတ္တလည်းမဟုတ်ဒီလိုမဟုတ်လားအဲ့ဒါပြောတာယုတ်တရားဟာအနတ္တအသက်ဝိညာဉ်ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ဘူးဒါပြောတာမဟုတ်လားထို့တူပဲစိတ်တရားနဲ့တကွနာမ်ခန္ဓာ၄ပါးဝေဒနာသင်ညာစေတနာဒါတွေလည်းပဲမတည်မမြဲပြောင်းလဲဖောက်ပြန်တတ်တဲ့အတွေ့အတ္တမဟုတ်ဘူးအနတ္တဒီလိုပြောတာမဟုတ်လားအဲ့တော့ရှိတာလည်းခန္ဓာ၅ပါးပဲရှိတယ်မဟုတ်လား၅ပါးရှိတာရုပ်ခန္ဓာလည်းအနတ္တအတ္တမဟုတ်ဘူးသက်ဝိညာဉ်ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးနာမ်ခန္ဓာ၄ပါးလည်းအနတ္တအသက်ဝိညာဉ်ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ဘူးဒီလိုပြောတာမဟုတ်လားအဲမဟုတ်ဆိုတာအဲ့ဒါပြောတာရုပ်လည်းမဟုတ်ဘူးဘာမဟုတ်တာလဲအတ္တမဟုတ်ဘူးအသက်ဝိညာဉ်မဟုတ်ဘူးစိတ်လည်းမဟုတ်ဘူးဘာမဟုတ်တာလဲအသက်ဝိညာဉ်အတ္တမဟုတ်ဘူးဟုတ်ကဲ့လားဒါပေမဲ့တချို့ကယူဆကြသေးတယ်တဲ့ဟုတ်ပါတယ်ယုတ်လည်းပျက်စီးတယ်လို့မမြဲဘူးအသက်ဝိညာဉ်အတ္တမဟုတ်ပါဘူးမှန်ပါတယ်စိတ်လည်းပျက်စီးတယ်လို့မမြဲဘူးအသက်ဝိညာဉ်အတ္တမဟုတ်ဘူးမှန်ပါတယ်ဒါပေမဲ့အဲ့ဒီယုတ်နဲ့နာမတပါတည်မြဲနေတဲ့အသက်ဝိညာဉ်အတ္တဆိုတာလေးကတတ္တဝရဲ့သဏ္ဍာန်ရှိနေပါသေးတယ်လို့ယူဆသေးတယ်တဲ့တိချာလေးပေါ့ယုတ်မှတပါတိချာအတ္တရှိတယ်နာမှတပါတိချာအတ္တရှိတယ်အသက်ဝိညာဉ်ရှိတယ်လို့ယူဆယူဆကြသေးတယ်တဲ့အဲ့တော့မြန်မာရဲ့အသက်ဝိညာဉ်အယူဆလည်းနည်းနည်းပြန်သိကြည့်ပါလားတချို့ကစိတ်ကိုအသက်ဝိညာဉ်လို့ယူဆတယ်ရုပ်တော့အသက်ဝိညာဉ်တော့မယူဆပါဘူးမဟုတ်လားတချို့ကြတော့အသက်ဝိညာဉ်လေးဟာစိတ်မဟုတ်ပါဘူးသီချာလေးပဲလို့ဒီလိုမယူဆဘူးလားအဲ့လိုယူဆတယ်ဒီတော့စိတ်ဟာအနတ္တပုဂ္ဂိုလ်သတ္တဝါအသက်ဝိညာဉ်အတ္တမဟုတ်ဘူးယုတ်ဟာလဲပုဂ္ဂိုလ်သတ္တဝါအသက်ဝိညာဉ်အတ္တမဟုတ်ဘူးလို့ဟောတာကိုတော့သူတို့ကလက်ခံတယ်။ဘာလေးတခုတော့သူတို့ကလက်မခံလဲဆိုတော့အဲ့ဒီယုတ်နဲ့စိတ်မှတပါတည်မြဲနေတဲ့သီချာအသက်ဝိညာဉ်အတ္တဆိုတာသတ္တဝါရဲ့အတ္တပန္နမှာရှိနေပါသေးတယ်လို့ယူဆတယ်။အဲ့ဒါကြတော့မြတ်စွာဘုရားဘယ်လိုမေးရရှိတယ်လို့မယံမလားမရှိဘူးလို့မယံမလားဘာမရှိတာယုတ်နဲ့နာမတပါတည်မြဲနေတဲ့အသက်ဝိညာဉ်အတ္တမရှိဘူးဒီလိုမဟုတ်လားအဲ့ဒါလည်းမရှိဘူးထင်းမနေနဲ့ထင်းနေတာသင်တို့ရှုကြည့်လို့မို့လို့ထောင်းနေပိန်နေကြွားတယ်လမ်းနေချားတယ်ရှုကြည့်တယ်ကွေးတဲ့ဆန်းတဲ့ရှိကြည့်တယ်စဉ်းစားတဲ့စဉ်းစားတဲ့ရှုကြည့်တယ်အဲ့ဒါလိုရှုလို့တမာရီအားကောင်းလာတဲ့အခါကျတော့ဝမ်းပိုက်ပုံသဏ္ဍာန်မတွေ့ရဘဲနဲ့ဖောင်းကျွတ်တက်နေတဲ့သဘောနဲ့ရှုကြည့်တဲ့စိတ်ပြီးတော့သူလည်းပျောက်သွားတယ်ပိန်ကျသွားတဲ့သဘောနဲ့ရှုကြည့်တဲ့စိတ်ဒီတစုံလည်းပျောက်သွားတယ်အဲ့ဒါလိုရှင်းရှင်းလေးသင်တို့ညာနဲ့တွေ့ရင်သင်တို့ဘယ်လိုဆုံးပြမလဲမြတ်စွာဘုရားမေးမယ်ထောင်းနံနဲ့ရှုတိစိတ်ကလေးပဲတွေ့တယ်ပြီးတော့အဲ့ဒီတစုံနဲ့ပျောက်သွားတယ်သူပျောက်သွားတော့ပိန်နံနဲ့ပိန်တယ်လို့ရှုတိစိတ်ကလေးတစုံဖြစ်လာတယ်ပြီးတော့အဲ့ဒီတစုံနဲ့ပျောက်သွားတယ်
အဲ့ဒါလို့သင်တို့တွေ့ရတဲ့အခါမှာအဲ့ဒီအချိန်လေးမှာတည်ငဲနေတဲ့ဖောင်းနာပိန်နာနဲ့ရှုတိစိတ်မှတကားတည်ငဲနေတဲ့အသက်ဝိညာဉ်အတ္တလေးကန့်လန့်ကန့်လန့်နေများသင်တို့ဉာဏ်နဲ့မှသိရမြင်ရသေးသလားဆိုရင်ဘလို့ဖြေမလို့မသိရမမြင်ရရင်ရှိတယ်ဆိုရမလားမရှိဘူးဆိုရမလားအဲ့ဒါရှင်းအောင်ဖောင်းတာကိုမှတ်နေရတာအဲ့ဒါရှင်းအောင်ပိန်တာမှတ်နေရတာအဲ့ဒါရှင်းအောင်ကြွတာလှမ်းတာခြတာမှတ်နေရတာအဲ့ဒါရှင်းအောင်ကိုွေးတာဆန်းတာမှတ်နေရတာအဲ့ဒါရှင်းအောင်စဉ်းစားတယ်စဉ်းစားတယ်မှတ်နေရတာအဲ့ဒါရှင်းအောင်တွေးတယ်တွေးတယ်မှတ်နေရတာအဲ့ဒါရှင်းအောင်ဝါတယ်ဝါတယ်မျိုးတယ်မျိုးတယ်မှတ်နေရတာအဲ့ဒါရှုမှတ်ခြင်းရဲ့ရည်ရွယ်ချက်ပဲဟုတ်ကဲ့လားအရှုခံယုတ်တရားလဲအရှုခံယုတ်တရားနဲ့ရှုသေးတဲ့စိတ်ဒီနှစ်ခုပဲတွေ့တယ်ဒီနှစ်ခုမှတပါးတခြားမတွေ့ဘူးဆိုကြတဲ့ကယုတ်နဲ့နာမှတပါးတခြားအသက်ဝိညာဉ်အတ္တရှိတယ်လို့ဆုံးပြမလားမရှိဘူးလို့ဆုံးပြမမရှိဘူးလို့ဆုံးပြနိုင်ပြီပေါ့အဲ့ဒါလို့မတွေ့သေးရင်တော့ကျူရင်နဲ့တမာရီမကောင်းသေးလို့အဲ့ဒါလို့မတွေ့သေးရင်တော့ပိုင်ပိုင်နိုင်နိုင်မဆုံးပြနိုင်နေဘူးပေါ့အဲ့ဒါလို့လေဖောင်းကြွတက်တာလေးနဲ့စိတ္တစိတ်ကလေးပဲရှိတယ်ပိန်ကြသွားတာနဲ့စိတ္တစိတ်ကလေးပဲဖြစ်တယ်ဖောင်းတာလေးတွေအစင်းအစင်းနဲ့စိတ္တတဲ့စိတ်ကလေးတွေပဲရှိတယ်ပိန်တာလေးတွေအစင်းအစင်းနဲ့စိတ္တတဲ့စိတ်ကလေးတွေပဲဖြစ်တယ်လို့အဲ့ဒါလေးကိုကျူရင်ကျူရင်ဉာဏ်နဲ့ဓာတ်ထိမျက်စိနဲ့ကြည့်ရတယ်လို့ရှင်းရှင်းကြီးတွေ့နေပြီဆိုရင်တော့ဖောင်းနာပိန်နာခေါ်တဲ့ယုံနဲ့နာမတပါတိချာအသက်ဝိညာဉ်အတ္တတိငဲလျက်တတော်ရဲ့သဏ္ဍာန်ရှိသေးတယ်လို့မြင်မလားမရှိဘူးလို့မြင်မလားမရှိဘူးလို့မြင်တော့မရှိဘူးလို့ပဲဆုံးပြပြီပေါ့ဟုတ်တယ်မဟုတ်လားအဲတော့အနတ္တအတ္တမရှိပါတကားအဲ့ဒါမရှိတော့မဟုတ်ပါတကားဆိုတာဘာကိုအတ္တမဟုတ်ဘူးလို့ပြောတာလဲယုံနဲ့နံကိုအတ္တမဟုတ်ဘူးလို့ပြောတာယုတ်လည်းအတ္တမဟုတ်ဘူးဘာကြောင့်လဲဖောင်းတာလဲဖောင်းကြွတက်လာပြီပြက်သွားရက်သွားတာပဲပိန်တာလဲပိန်ကြသွားပြီရက်ပြက်သွားရက်သွားတာပဲဖောင်းတယ်လို့ရှုတဲ့စိတ်လဲဖောင်းတယ်လို့ရှုပြီးစိတ်ရှုပြီးရက်ပြက်သွားတာပဲဘာကြောင့်လဲဆိုတော့ရားတဲ့ဖောင်းနာပိန်နာရှုနေတော့ຢາດາပေါ်လာတဲ့ခါຢາດາမရှိအောင်လားအဲ့တော့ຢາດາရှုတဲ့အချိန်မှာဖောင်းတယ်လို့ရှုစိတ်ရှိသေးလားဘယ်ရောက်သွားဟောຢາດတဲ့နေရာရောက်သွားတာလားຢາດတယ်လို့ရှုနေတဲ့အချိန်မှာဘာစိတ်ပဲရှိတယ်လဲຢາດາကိုသိတဲ့စိတ်ပဲရှိတယ်မဟုတ်လားအဲ့တော့ဟိုဖောင်းတယ်လို့ရှုတဲ့ဖောင်းရှုသည့်စိတ်ကဘယ်ရောက်သွားလဲအဲ့ဒါ၆ခြင်းအပြင်စိတ်ဟာမမြဲဘူးဆိုတာမသေးကြဘူးလားအဲ့တော့စိတ်ကိုတည်မြဲနေတဲ့အသက်ဝိညာဉ်အတ္တလို့ခေါ်ရမလားဒါကြောင့်စိတ်ဟာအတ္တမဟုတ်ဘူးဟုတ်တယ်မလားထို့သူဖောင်းယုတ်ဟာလည်းအတ္တမဟုတ်ဘူးပိန်ယုတ်ဟာလည်းအတ္တမဟုတ်ဘူးကြွားယုတ်နှမ်းယုတ်ခြားယုတ်ဟာလည်းအတ္တမဟုတ်ဘူးအဲ့ဒါမဟုတ်မရှိသလားဘာပြောတာယုံနဲ့နာမတပါတိချာတည်မြဲနေတဲ့အသက်ဝိညာဉ်အတ္တမရှိဘူးဟုတ်ပြီလားဒါကြောင့်မလို့အနတ္တအသက်ဝိညာဉ်အတ္တမဟုတ်ပါတကားမရှိပါတကားနားလည်ပြီလားအဲ့ဒါယောဂီတို့တိချာစူးစူးဆိုင်ဆိုင်တာရှိပါရှိမှမှုခြင်းနဲ့ဆက်ဆက်မြအောင်ရှိရှုတဲ့အခါမှာလည်းတမန်ကဆံကပေါ့ချံချံဝတ္တရားကြီးမရှုနဲ့တကယ်ကိုအာယုံကိုထိထိခိုက်ခိုက်သိအောင်ရှုတမာရီအားကောင်းလာပြီဆိုလို့ရှိရင်ရှင်းနေတာပဲဘယ်သူမှဘာမှလာပြောစရာမလိုကိုယ့်ဟာကိုတွေးနေတာအဲ့ဒါဒီထဲမှာတချို့အဲ့လိုရှင်းရှင်းတွေးတဲ့ယောဂီတွေဒီထဲမှာရှိတာပဲအဲတွေးတဲ့ယောဂီနဲ့မတွေးတဲ့ယောဂီမတွေးတဲ့ယောဂီကတော့များနေတယ်တွေးတဲ့ယောဂီကတော့နည်းနေသေးတယ်အဲ့ဒါဘာကြောင့်လဲအဲဆက်ဆက်မိအောင်မရှုလို့စူးစူးဆိုင်ဆိုင်မရှုလို့ဟုတ်ကဲ့လားစူးစူးဆိုင်ဆိုင်စိတ်စိတ်ဆက်ဆက်စိတ်စိတ်
ชี้ดาชุ่มเลยဆိုလို့ရှိရင်မတွေ့တဲ့ယောဂီမရှိအတွေ့ရယ်မတွေ့သေးရင်မစိတ်သာတည်လို့မစူးစိုက်တည်လို့ဟုတ်ကြလားအဲ့တော့ကိုကိုကိုပြန်ကြည့်ငါဆရာတော်အမိတ်ကြီးလို့ငါပြန်တွေ့သေးပါဘူးခဲဆိုရင်တော့မလုပ်ရမလဲပိုကြိုးစားရမယ်ပိုစိတ်သာအောင်ကြိုးရမယ်ပိုစိတ်အောင်ကြည့်ရမယ်အဲ့ဒါလို့ဆိုရင်တမာရီအကောင်းလာတဲ့အခါတွေးပြီအဲ့ဒါဟာဝိပဿနာရဲ့အထက်အခြားပဲအနတ္တကိုမြင်မှုဒါကြောင့်မြတ်စွာဘုရားရဲ့ဝါဒကိုအနတ္တဝါဒလို့ပြောတာမဟုတ်လားအနတ္တဝါဒဒါဘာကြောင့်လဲဆိုတော့လောဘဒေါသမောဟကိလေသာတွေကအတ္တဝါဒအတ္တဝိညာဉ်ပုဂ္ဂိုလ်သတ္တဝါအတ္တတည်မြဲနေတဲ့အရာပေါ်မှာမူတည်ပြီးတော့ယူဆတဲ့ပုဂ္ဂိုလ်သတ္တဝါဆိုတဲ့အယူအဆရှိတော်မှာပုဂ္ဂိုလ်ကလိုချင်တယ်ဆိုတဲ့လောဘကိလေသာဖြစ်လာတဲ့သတ္တဝါကစိတ်ဆိုးတယ်ဆိုတဲ့ဒေါသကိလေသာဖြစ်လာတဲ့အဲ့ဒီပုဂ္ဂိုလ်ကမနာလိုဘူးဆိုတဲ့အိဒ္ဓါဖြစ်လာတဲ့အဲ့ဒီပုဂ္ဂိုလ်ကနှမျောတယ်ဆိုတဲ့မစ္စရိယဖြစ်လာတယ်ဒီလိုမဟုတ်လားအဲ့ဒါလိုချင်တာစိတ်ဆိုးတာစိတ်ပြတ်တာမာနတက်တာဆိုတဲ့ကိလေသာတွေဟာပုဂ္ဂိုလ်သတ္တဝါရှိတယ်လို့ယူဆတဲ့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိပေါ်အခြေတည်ပြီးယူဆတာမဟုတ်လားအဲ့ဒီဖြစ်လာတာဆိုတော့ဒီကိလေသာတွေငြိမ့်ရင်ဒီအခြေခံဖြစ်တဲ့အယူမှားကြီးကိုကိုယ်ရဉဏ်နဲ့ပြတ်သွားအောင်ဖြတ်စည်းပြရမှာဖောက်ခွဲပြရမှာဘာကိုဖောက်ခွဲပြရမှာအတ္တအယူမှားကိုဖောက်ခွဲပြရမှာဘာနဲ့ဖောက်ခွဲရမှာဝိပဿနာဉာဏ်နဲ့ဖောက်ခွဲပြရမှာဉာဏ်မှလည်းဖောက်ခွဲနိုင်တာအဲ့ဒါဖောက်ခွဲလို့ပြည့်စည်သွားပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်တ attva ငါဆိုတဲ့အယူမှားကြီးပြည့်စည်တာနဲ့အမျှပုဂ္ဂိုလ်တ attva ကမရှိတော့ပုဂ္ဂိုလ်လိုချင်တယ်ဆိုတဲ့လောဘဖြစ်အောင်မလားတ attva လိုချင်တယ်ဆိုတဲ့လောဘတော့ဖြစ်အောင်မလားအဲ့ဒါကိလေသာမငြိမ်းဘူးလားဒါကြောင့်ပုဂ္ဂိုလ်သတ္တဝါအတ္တအသက်ဝိညာဉ်မရှိဘူးဆိုတဲ့အနတ္တသဘောကိုအနတ္တနုပါဒနာဉာဏ်မိမိတဏ္ဏမှာပိုင်အောင်သူသူဆိုင်ဆိုင်စိတ်စိတ်သတ်သတ်စိတ်စိတ်ပြုဖို့လိုတာမဟုတ်ဘူးလားအဲ့ဒီအတိမှန်အမြင်မှားကိုဖောက်ခွဲပြည့်စည်နိုင်တာကဘယ်သူမှလဲဟုတ်ကဲ့လားအဲ့ဒီဉာဏ်ကိုတစ်မျိုးဘယ်လိုခေါ်သေးတော့ပညာလို့ခေါ်တယ်ဝိပဿနာပညာဟုတ်သလားဒါကြောင့်မလို့ဒီနေ့အထဲမှာအဲ့ဒါပါတယ်မဟုတ်လားပါလားဩဒါလည်းမသိဒါလည်းမေးသီလလည်းနဲ့ဝင်းလည်းပြူခြင်းတမာတိလည်းနဲ့စိုက်လျက်ဒီလင်းပညာလက်နဲ့ခွဲပြတ်တုတ်တင်စေအောင်ပွဲရှင်နွဲသေးချာပင်ဟုတ်ကလားအဲ့ဒီကခွဲပြတ်တုတ်တင်ဆိုတာသူသဘောပေါက်လားဝိပဿနာပညာနဲ့ဘာကိုခွဲပြတ်တုတ်တင်ပြရမှာလဲအတ္တဝါဒအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိကိုခွဲပြတ်ဖောက်ခွဲပြတ်စီတုတ်တင်ရှင်းလင်းပြရမယ်ဟုတ်လားအဲ့လိုဆိုလို့ရှိရင်အဲ့လိုဖောက်ခွဲဖြစ်စီနိုင်တဲ့ပညာထက်မြက်တဲ့ပညာရအောင်ပါလို့တည်းသမာဓိလိုတာပေါ့မဟုတ်ဘူးလားစိတ်မငြိမ်မင်းနဲ့အဲ့လိုသိပါမလားစိတ်ငြိမ်မှပဲသိတာမဟုတ်လားအဲ့တော့စိတ်ငြိမ်မှုသမာဓိရဖို့ရတော့ပါလို့တည်းသီလသင်ကြရမယ်ဒီလိုမဟုတ်လားသင်ကြတဲ့သီလအခြေခံရင်ဒီခံပြီးတော့ကြီးမားတဲ့ဝိရိယနဲ့ကြိုးစားပြီးစိတ်ကအောင်ရှိပြီဆိုရင်တမာရီအားကောင်းလာပြီဒါပြောတာမဟုတ်လားဟုတ်သီလလည်းနဲ့ဝင်းလက်ပြုခြင်းတမာဓိလည်းနဲ့စိုက်လျက်ဒီလင်ပညာလည်းနဲ့ခွဲပြတ်သုတ်ပင်စေအောင်ပွဲဆင်နွဲတိကြပင်သို့
ခွဲဖြဲ့တုတ်တင်ဆိုတဲ့စကားကိုပါဠိကနိဗ္ဗေဒပါတိယလို့သုံးတယ်နိဗ္ဗေဒပါတိယဟောက်ခွဲဖြဲ့စီးပြလိုက်တာဒီတော့ယောဂီတို့ဟာအခုပြောခဲ့တဲ့အနတ္တအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်ပါတကားအနတ္တအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမရှိပါတကားဆိုတဲ့သဘာဝကိုကြာကြာနာနာကိုယ်တွေ့ဉာဏ်နဲ့ပိုင်းပိုင်းနိုင်နိုင်သိမြင်နိုင်အောင်ရုပ်ဖြစ်သည်များနာမ်ဖြစ်သည်များကိုအလစ်အလတ်မပေးတဲ့စက္ကန့်တိုင်းမိနစ်တိုင်းစိစိစက်စက်သူသူဆိုင်ဆိုင်စိတ်စိတ်ကြည်ရှိမှပွားများအထောက်ကြခြင်းအပြင်ယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဖြင့်နဲ့တဖြင့်ရင့်ကျက်ပြီးလဲမဉဏ်ဖူဉဏ်နဲ့နိဗ္ဗာန်ကိုဝင်နိုင်ကြပါစေ။